ายกังมุขกายกังมุขกังมโนกังไอกังวิรมะกามวิรมะวิบากวิผิดไอ้เรื่องมาตัตวะรู้สึกผิดวิบากมันผิดตัตวะทำไม่ผิดผู้ผู้กายกังนี่ผู้จิตกังนี่มโนกังนี่มโนกังนี่ไอ้นี่มโนกันเนี่ยโดยไอ้นี่วิบะวิบากวะกูงาเลยตูลุอยู่ได้เลยสิมโนกันเนี่ยมามิจฉาทิฏฐิဖြစ်သွားญัตติเดงาฤนครนี่อ่ะวิบากวะกัมมวะกัมมวะครับกูมโนกันไอ้นี่ตรงนั้นจ้ะเหรอวิบากกวะโน่นပြောနေမှာဥပ္ပတ္တိ7ခုဥပ္ပကအဲ့ဒါကအဲ့ဒါဝိပါကဝက်ဥဲ့နေတာငါကြီးလူကြီးဥဲ့နေတာမဟုတ်ဘူးဝိပါကဝုဒီဥဲ့နေတာအဲ့လိုမသိဘူးမသိတာကြားလာပေါ့ဥပ္ပကဝုဒီဥဲ့နေတယ်လို့ဘယ်လိုသိရောကဲအခုမှသိတာဆက်စပ်ကတော့ဟောတော့ဒီနေ့ဝိတာနိကဝိသုံးပါးတဲ့သူဘုလို့ဝိသုံးပါးဝိရမဏေမူသွားတတ်တော်လေးလူတွေကလားတွေခွေးတွေဝတ်တွေအဲ့ဒီကအဲဝိပါကဝတ်တည်ငားလာတဲ့ခါကျအကောင်းကြီးဖြစ်လာတတ်တော်အကောင်းကြီးလူကောင်းကြီးဝတ်ကောင်းဘာဘူးလို့ဆိုတော့ကာမဝတ်ကရှိတာတော့ကာမဝတ်ကအကုသိုလ်ကံကုသိုလ်ကံဟဟကာမဝတ်ကံရူပဝတ်ကံအရူပဝတ်ကံလည်းနှစ်ဆက်ကိုပါရှိတာအဲအဲညာဝိပဿနာဆိုရင်ဒီခွေးရောဝတ်ရောကြက်ရောမှတ်ရောငွေရောဝိပဿနာအဲညာဝိပါကဝတ်တယ်ခွေးရောဝတ်ရောကြက်ရောမှတ်ရောငွေရောလက်ရောဘာရောအကုန်ပေါ့အဲ့တဲ့ဆိုဝိပဿနာအဲ့တာဝိပဿနာဆိုတော့ဝိပါကဝတ်လို့ခေါ်တယ်ဝတ်ဆိုတာကတော့ခဏခဏအဲ့လိုဖြစ်ဖြစ်တာအိတ်တာဖြစ်တာခဏခဏဖြစ်တော့လဲလေလာတယ်ငင်းညာလည်းအိတ်တာဟာအဲဒီဟိုအတိတ်ညာကလည်းအိတ်တာအနာဂတ်ကလည်းအိတ်တာဒီဘက်ကလည်းအိတ်တာအဲလိုလဲလဲဖြစ်နေလို့ဝဲလို့ခေါ်တယ်လဲလဲဖြစ်လဲတယ်ပေါ့အဲလဲလဲဖြစ်တယ်လဲတယ်အဲ့ဒါဝိပါကဝဲလို့ခေါ်တယ်လူတွေမိမတွေယောက်ျားတွေလို့မထင်နဲ့အခင်နာဟာတက္ကရာဒိဋ္ဌိဝက်ကိုမတိလို့ထင်လိုက်တာလူတွေမိမာရောပြရလို့ထင်လိုက်တာအဲ့ဒါကမိစ္ဆာဒိဋ္ဌိမနောကံဖြစ်သွားပြီထင်လိုက်တာပြီးတော့မှအဘိဓါဖြစ်သွားတာမိစ္ဆာဒိဋ္ဌိအဘိဓါပြာပါဒဒါတရားတိုင်းတရားတိုင်းဒါပြိဿသမုပ္ပါတိုင်းဖြစ်တယ်ဒါမှအခင်ကတော့လူလို့တတ္တဝါလို့မင်းမှယောက်ျားလို့ပေါ့တတ္တဝါလို့ဆိုတာအဲဒီတတ္တဝါကဝိပါကဝတ်တယ်လှဲ့ပါများလို့ကြာတော့အဲတတ္တဝါဖြစ်လာကမ္မအခုကာယကံမနောကံကတတ္တဝါဖြစ်လာအခုကံ
အခုမနောကပြင်းတယ်ကံဆောင်တဲ့စိတ်စေတစိတ်ပဲစေတနာတို့ပါလို့ပေါ့အဲကံကံဆောင်တဲ့တတိပဲရှိတယ်သူ့မှာစေတနာအကြာလိုက်ခါကြတော့တတ္တဝါဖြစ်သွားကံခဏခဏဖြစ်တာဟုတ်အခုကိုပဲမနောကအပိစ္စာဇာပါဒမိစ္ဆာဒိဋ္ဌိကံတော့မရှိပါသည်ကံတော့မရှိပါသည်အောင်မှာခုလည်းမိတ်နေတာတကယ်လူကြီးမထင်နဲ့ဆုံးလို့ရရကဘာကံတော့အတန်ကဘာကံတော့အတန်နဲ့လှုပ်တာကိုသူမိမကြီးယောက်ျားကြီးလှုပ်တယ်ဆိုတာဒီခါနဲ့အကြီးကြီးဖြစ်သွားမိမကြီးယောက်ျားကြီးမဟုတ်သေးဘူးလှုပ်တာလေးရတန်းလာတယ်လှုပ်ပြီရုပ်လှုပ်တာလှုပ်ရင်ဘယ်သူလှုပ်တာတော့ရုပ်လှုပ်တာဘွာရောအစာလှုပ်ရတာအဲအဲ့ဒါကနေပြီးတော့ကာယကံဖြစ်သွားတယ်ကာယနာကတံကမ္မံကာယကံกายะကိုလှုပ်ဖြေတတ်တဲ့စေတနာတော့တယ်กายะကြီးကိုလှုပ်ဖြေတတ်တယ်အဲလှုပ်တာကဝါယောအဲလှုပ်ဖြေတတ်တာသောပနာกายะလို့ခေါ်တယ်လှုပ်တာဟုတ်မလှုပ်တဲ့กายะじゃငြိမ်တဲ့กายะကြီးခေါ်တယ်ငြိမ်တဲ့กายะကြီးဆိုတာမငြိမ်ဘူးသူကတိုးနေတယ်လေရလဲချူနေတယ်အဲလိုအဲ့ဒါမလုတ်တဲ့ကာယလုတ်တဲ့ကာယဟုတ်လားမသိဘူးလားအာကိုကြီးလုတ်တော့ကလုတ်တဲ့ကာယကိုကြီးကမလုတ်ဘူးအဲ့ဒါကလည်းလုတ်နေတယ်ဆိုတာမလုတ်တဲ့ကာယလည်းသိလားမသိဘူးပြောပြမှာမလုတ်တဲ့ကာယကြီးကလည်းသိရဲ့မလုတ်ဘူးဆိုကနေလုတ်နာပဲတွေးတိုးနာတယ်နှာခေါင်းကလည်းချူနာပဲအိတ်လည်းချူတာပဲအခုစကားပြောလည်းချူတာပဲအဲလိုအဲကာယကာယကတခါလဲလှုပ်လိုက်တော့မှလက်ကလှုပ်တယ်ကျန်ဆံပြားလိုက်တယ်စကားပြောလိုက်တယ်အဲလိုလှုပ်လိုက်တဲ့ဟာဖြစ်သွားရင်ကံဖြစ်သွားတယ်လက်နဲ့လှုပ်တယ်ရှင်နဲ့လှုပ်တယ်မြစ်စာနဲ့ပြည့်ပြလိုက်တယ်သူသူသူကသိသွားတယ်ဝိညာဉ်ရုပ်တယ်လှုပ်တယ်အဲ့ဒါကာယကံဖြစ်သွားတယ်ကိုယ်နဲ့လှုပ်တာကာယကံကာယဝိညာဉ်ပဲရုပ်ပဲကာယဝိညာဉ်ထောစံကာယဝိညာဉ်အဲ့ဒါဘာလို့ရုပ်အဓိပ္ပာယ်ကသူကသိစီထောစံကာယဝိညာဉ်ဆိုပါတော့ကိုဖြင့်သူကသိသောသာအဲ့ဒါကာယဝိညာဉ်ရုပ်နာကောင်မလေးယောက်ျားလေးတွေလက်တွေမျက်စိတွေပြလိုက်တော့မတူဘူးလားအဲ့ဒါကြကောင်မလေးတွေကောင်လေးတွေဖြစ်သွားတယ်ယောက်ျားလေးတွေမိန်းမလေးတွေသင်္ကေကာယဝိညာဉ်ရုပ်မာယုတ်တော့ကာယဝိညာဉ်မြတ်စွာဘုရားပြပြလိုက်ကြဟိုကမသိဘူးလားဘယ်သူသိတော့တခြားလူကသိဘယ်သူသိတော့ကိုကမြတ်စွာဘုရားဆိုမြတ်စွာဘုရားတဲ့လူကကာယဝိညာဉ်ရုပ်မြတ်စွာဘုရားတဲ့လူကဘာရုပ်တော့ကာယဝိညာဉ်ကိုကသိတယ်ကာယဝိညာဉ်ကိုဖြင့်လောက်တာအတိတ်ပဲကိုသိသွားတယ်ဝစီဝိညာဉ်ရုပ်ရုပ်အဲ့ဒါကာယကံစကားနဲ့ပြောတာကဝစီကံရုပ်နဲ့ပြောရင်
กายวิญญาณวจีวิญญาณအဲဒီကာယကံကကံကနေပြီးတော့ဝိပတိဖြစ်သွားတယ်တဲ့မျက်စီတွေနားတွေမကောင်းနေဟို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 ကာမဝိပတိဖြစ်သွားတယ်ကာမကုသိုလ်ဆိုလိုက်စမ်းကာမကုသိုလ်ကာမဝိပတိကာမဝိပတိကာမအကုသိုလ်ကာမကုသိုလ်ကာမဝိပတိပဲအကုသိုလ်ဝိပတိကာမပါတော့အကုသိုလ်ကလည်းဝိပက်ကိုကုသိုလ်လည်းဝိပက်ပဲခွေးဝတ်တဲ့ကြက်တွေကြတော့ခမန်းကောင်းကောင်းစားရလားအကုသိုလ်ဝိပက်ဆိုထောက်ကလားကုသိုလ်ဝိပက်လူမှန်းမရှိဘူးလားလူတွေလည်းရှိတာပဲသူဆိုတော့ကောင်းကောင်းစားရအောင်ကောင်းကောင်းမဝေးရအောင်ကောင်းကောင်းမအိပ်ရအောင်ဘာလဲကောင်းရိုးတဲ့မှာဒီကားလည်းဟိုကလားတယ်ကောင်းရိုးတယ်ပေါ့နွားနွားချင်းလေးငါဆွေးတုတ်တယ်တဲ့ကိုခလေးကမှာအုတ်ခဲလေးခေါင်းအုံပြီးတော့ဘလုံးလေးပေါ့ကြိုက်တယ်ကိုထုံအဲ့လိုအေးအေးရတယ်မိကိုလုံအဲ့လိုစမ်းနေကမှာအဲ့ဒါဘာလို့ဝိပယ်အဲ့ဒါဘာလို့ဝိပယ်ကာမဝိပယ်ကံကကာမဝိကံဟောဟောဝိပက်ကံရဲ့အကျိုးကဘာလို့အဲဥပါကဝိခေါ်တယ်ဘာခေါ်တော့ဥပါကဝိပက်အဲ့ဒီရင်မနေ့ကမနေ့ကလည်းဒီလိုကောင်းရတဲ့အိယအာဂနေလည်းကောင်းရတဲ့အိယလဲမနေဘူးလားအဲ့ဒါဝိလို့ခေါ်တယ်ဝိကလည်းသွားလဲပြည့်ဆုံးလဲလို့ပေါ့ခဏခဏဒီနေရာရောက်အဲ့လိုခဏခဏအိပ်တယ်အဲ့ဒါဥပါကဝေဘာဝတော့ဥပါကဝေပါဗျာအဲ့ဒီဥပါကဝေကြောင့်ကိလေသာဝေဖြစ်တယ်အဲ့ဒီဥပါကဝေကြောင့်ဘာဖြစ်တော့ကိလေသာဝေဖြစ်ပါတယ်လိုချင်တာမဖြစ်ဘူးလားဖြစ်ပါတယ်အပိစ္ဆာသူကမကြံဘူးလားအဲ့ဒါအပိစ္ဆာခေါ်တယ်ကံကုန်နဲ့ကြံဘာနဲ့ကြံတော့အဲ့ဒါအပိစ္ဆာဘာဘူးလို့ပိစ္ဆာဖြစ်တော့ဝိပါကဝတ်ကြောင့်ဖြစ်ပါတယ်။ဘာလို့ပိဋကဖြစ်တော့ဝိပါကဝတ်ဖြစ်တယ်။ဟိုကလည်းဘာလို့ဝိပါကဝတ်ပါလဲ။ဒီကလည်းဘာလို့ဝိပါကဝတ်ပါလဲ။ဟိုကဝိပါကဝတ်ကိုဘာထင်တော့သူထင်ပါရဲ့။ဟိုကဝိပါကဝတ်ကိုဘာထင်တော့သူထင်ပါရဲ့။ဒီကဝိပါကဝတ်ကိုဘာထင်တော့အဲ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 ကူဆိုင်သူနဲ့ကံနဲ့ထင်လာတော့အပိဓာမဖြစ်ဘူးလား။ဖြစ်ပါရဲ့။သူနဲ့ကံနဲ့ကဘာတော့မိစ္ဆာဒိဋ္ဌိသူနဲ့ငါနဲ့ကဘာတော့မိစ္ဆာဒိဋ္ဌိပါအဲဒီကတမာဒိဋ္ဌိဖြစ်သေးလားမဖြစ်ပါဘူးတမာဒိဋ္ဌိမဖြစ်တော့ဝိဖြစ်သွားအခုအဲ့ဒီဝိမဖြစ်အောင်ပြောရမယ်မျက်စီတွေနားတွေဘာဝတ်တော့ဥပါဒါဘာပါလဲဘာဘူးလို့ဥပါကဝိဖြစ်တော့ကာမကြောင့်အဲကာမဝိကုသိုလ်အကုသိုလ်ကံဘာကမလားကိုယ်တော်တိတယ်မို့လားဟမ်မျက်စိလေးပါလေကောင်ဟိုဟာလေးလှုပ်လိုက်ဒီဟာလေးလှုပ်လိုက်ဒီလေးရဒီဟာလေးဝှချလိုက်ရသွားလိုက်ရကိုယ်တော်ရင်းနဲ့အကုသိုလ်လုပ်ပြန်လို့လည်းစိတ်ကချိုးပြန်ရောပလေးတွေနဲ့သင်ပြောပါသင်မဆိုးတဲ့စိတ်လို့ရှိလားဘာလို့စိတ်ချိုးတော့ဒီကကောင်းမှမသိရပါဘူးဘာလို့စိတ်ချောတော့ဒီပါတာဝန်မှမသိလို့ပါခင်ဗျာ။ဒီလိုတယောက်တည်းပြောလို့မဖြစ်သေးဘူး။ဘာကိုယ့်အကိုစိတ်မချောဘူးလားချောသလား။ဘာလို့ချောတော့ကလေးတွေခွေးတွေဝက်တွေမက်တွေကြောင့်သူတို့ကကြောင့်စိတ်မချောဘူးလား။ဟောမာသူကရှိနေတာဘာတော့ဒီစိတ်ဒိတ်ရှိနေတာအဲ့ဒီကစိတ်ဆိုးတာပေါ့အကုသိုလ်ပါလို့ဆိုမှာပဲသူကကိုစိတ်ဆိုးတယ်ဟုတ်ကလားအောင်မာသူကတော့ဘာဝတ်တော့ကိလေသာမှုပါဟာဝိပါကသူကလည်းဝိပါကဝတ်ပါပဲဆိုမှာအဲ့ဒါဒီပထမဆုံးဖြစ်တဲ့တော့တခါတည်းတစ်ခိုင်နဲ့ပထမဆုံးဖြစ်တယ်
ဝိပါကဝိမာန်သိလိုက်ရင်ဒိဋ္ဌိဖြစ်သေးလားရှိပါဘူးပထမဆုံးဖြစ်သွားတယ်သမာဓိဖြစ်ဝိပါကဝတ်လို့မသိဘူးလူတွေမင်းတွေရောက်ကြတယ်လို့သိတယ်ဘာဖြစ်တော့ရောစားဒိဋ္ဌိဖြစ်မိစ္ဆာဒိဋ္ဌိဖြစ်ဘာဖြစ်တော့မိစ္ဆာဒိဋ္ဌိမိစ္ဆာတော့မမှားဘူးလားမှားလားမှားပါတယ်မှားတယ်ဆိုတာတရားဆိုတာမတရားဘူးလားတရားပါဘူးသမ္မာဖြစ်သေးလားဖြစ်ပါဘူးသမ္မာဒိဋ္ဌိဖြစ်သေးလားဖြစ်ပါဘူးအဲအဲ့လိုကိလေသာမှာပေါ့အဲ့ဒါမှသိသွားတယ်ကိုကသာသာသိမှဒိဗ္ဗံလူလည်းသိတယ်ကိုကလည်းမသိဘူးဆိုသူကဒိဗ္ဗံလူကလည်းမသိဘူးတရားလည်းမနာရဘူးငါကိုယ်နဲ့သူနဲ့ငါနဲ့မိမနဲ့ရောကြားနဲ့အာဒါကဖြစ်ဖို့ပဲသိတယ်ဘယ်လိုသိကိလေသာဖြစ်ဖို့သိဘာဖြစ်တာကိလေသာအဲ့ဒီကိလေသာတစ်ခါတည်းဖြစ်လားခဏခဏဖြစ်သလားအဲ့ဒါကြောင့်ဘာခေါ်တော့ဝဲလို့ကိလေသာဝဲအဲ့ဒါဘာခေါ်တော့ကိလေသာဝဲအောင်မှာကိလေသာကလည်းကောင်းတယ်လို့ဆိုပြနေသူကဝဲပဲခဏခဏဖြစ်ရတယ်မဖြစ်ဘူးလားမနေ့ကလည်းမဖြစ်ဘူးလားခဏရောမဖြစ်ဘူးလားနေ့ပင်ငါကောဖြစ်ပါအဲ့ဖြစ်တယ်အဲ့ဒီကဘာခေါ်တော့ဝိလလာပါအဲ့ကိလေသာဝတ်ခေါ်လေဒါဓမ္မကြီးတော့မဟုတ်ဘူးမှန်သိရတယ်ငါ့မှာကိလေသာဝတ်ဖြစ်တယ်ဒီလိုမဟုတ်ဘူးဒါကိလေသာဝတ်ပရိစ္ဆေသမုပ္ပါဒ်လဲနေတာလေဝတ်နဲ့လေတာပြောတယ်ဝတ်နဲ့မှလည်းမှသိရတယ်အောင်မှာဝတ်မဟုတ်လို့ကျင်ဒီမနေ့ကလည်းနာပဲဒီနေ့လည်းနာပဲဘူးဝတ်မဟုတ်ဘူးဒီလိုထင်တယ်ကာမဝတ်ဩဇာသံဃာဝေတိနိဝတ္တဏိတိနိဝတ္တဏိဒါကွဲမူလာနည်းနဲ့ဒီလိုရှိတယ်အဲ့လိုပါမျိုးခုသုံးခုကိုပြောရမယ်လက်လုတာခြေလုတာဘာဝတ္တုံသမန်စားတာလေဘာစားလဲဘာလဲဘာဝတ္တုံအဲဝဲလို့ပြောမပြရင်မသိဘူးရေချိုးတယ်အောင်မစကားပြောတယ်ဘာဝတ္တုံကာရံဝစီကံပေါ့စကားပြောစိတ်ထဲကကြံတာဘာဝတ္တုံအဲ့အစ္စာနေလဲခဏခဏပြုလို့သူကကမ္မဝဲလို့ခေါ်တယ်အဲ့ဒီဘုကလေပါများတော့ခါကြဘံကာကိုလေပါများတော့ထိတ်မှထုံးထုတ်တာတော့အရာကြီးမထင်ဘူးလားအဲ့အထိတ်လေပါမဲ့တော့အရာကြီးထုံးတော့တာအရာကြီးထင်တယ်လို့ခါတယ်အခုလူကြီးတော့တတ္တဝါကြီးတော့ငြိမ့်ပြီးတော့ခင်းမနေဘူးလားအဲ့ဒါသံတရာကြောင့်တတ္တဝါဖြစ်သွားတယ်သံတရာကလက်ပတ်တယ်ဒီကမတနာသံတရိနဲ့ကသာရကယာမင်းတော်ကလည်းပါလို့လက်ပတ်နေတယ်တဲ့သံတရိရမယ်ဆိုတော့ကလည်းပါလို့လည်းအဲ့လိုလှဲ့လိုက်တော့အဲ့ခါလဲဝူဝူနဲ့လှဲ့တော့ရှင်ငေါ်ပေါ့ပန်ကာပေါ့ထုံးတော့လိုက်ရင်ခါလဲတကူလည်းလို့ထင်သွားအဲ့လိုအကောင်ခဲတွေဖြစ်ပြီးတော့တတ္တဝါဖြစ်လာတယ်ဘာဖြစ်လာတော့တတ္တဝါဖြစ်လာတယ်ဘာကဖြစ်စီလာတော့တန်တရားကအဲ့ဒါတတ္တဝါကောင်းတန်တရားကောင်းလို့ခေါ်တယ်ဘာတဏှာမရှိဘဲနဲ့ဒီအကောင်ရှိမှာလားရှိပါဘူးခင်ရှားဦးလားခင်ရှားသလားခုမြတ်စွာဘုရားတို့ကလည်းသမှုတွေထောက်ဝေတင်စားခြင်းပုံပဲပဲရှိသေးလားအကောင်လည်းမရှိတော့ကကမာကြီးတို့ကမဲတဲ့ရောက်နေတယ်တဏှာအဲတန္တရာထဲမှာရှိတော့အကောင်ကြီးဖြစ်နေတယ်အဲ့ဒါအကောင်ကြီးကဘာဝတ်တော့ဝိပါကဝတ်အဲ့ဒီဝိပါကဝတ်ဘယ်လိုတည်လဲဆိုရှင်ကိလေသာဝတ်မဖြစ်ဘူးကိလေသာဝတ်မဖြစ်ရင်ကမ္မဝတ်မဖြစ်ဘူးဘယ်လောက်ဖန်သွားလဲမြတ်စွာဘုရားအဲ့လိုတည်သွားတယ်ဝတ်တည်ဝတ်မှန်းတည်သွားတယ်သူဘုလို့အစပေါ်ပေးတာဒါကြက်ဦးကြီးမလားကိုလုံးဆယ်လုံးဆယ်လုံးဆယ်လုံးပောက်တဲ့ကြက်မကြီးအရင်ဆုံးပောက်တဲ့ကြက်ကိုဘယ်လိုခေါ်တော့လဲနောက်ကြက်တွေကအကိုကြီးလိုအကြီးဆုံးလို့ခေါ်တယ်ငါဘုရားလည်းအကြီးဆုံးနဲ့သတ္တဝါတွေထဲမှာသူအီအစာလုံးပေါက်တာအဝိဇ္ဇာကျူသောဥက္ကဏေကလေဒါဥပမာနဲ့ပြောတာအဝိဇ္ဇာပြည့်စရာဘာတော့သင်္ခါရပါဘုရားသင်္ခါရဆိုဘာတော့ကံပါဘုရားကုသိုလ်ကံအကုသိုလ်ကံသင်္ခါရဆိုဘာတော့ကုသိုလ်ကံအကုသိုလ်ကံ
ဘုံညာပြီးတင်္ခါအဘုံညာသာသာလို့ပြောတာဝင်ထဲမှာရှိတဲ့မကောင်းစိတ်ကောင်းစိတ်မဟုတ်ဘူးလားမှန်ပါပါဘုရားအောင်မှာမကောင်းစိတ်ကြီးနေတဲ့ခါကျတော့မာနတွေကြီးနေတာသူကြီးရတော့မကောင်းစိတ်ကြီးနေဟုတ်ကလားအဲ့ဒါသူကြိုက်ပြီးတော့ဘာမှလည်းမသိညာမှလည်းမသိအဝိဇ္ဇာကြီးကဥက္ခာရတာတခါလဲအဝိဇ္ဇာတဏဝသေနာဒွေးမူလာနေတယ်အဝိဇ္ဇာနဲ့အဝိဇ္ဇာကလည်းမတိဘူးတဏကလည်းသူကမတိလေသဘောကြပြီကွာတဏကတိရင်တဏမဖြစ်တော့ဘူးမလောက်ရတော့ဘူးတဏလောက်တာတွေဘာဘူးလို့လောက်တာတော့မတိလို့လောက်တာပါဗျာအဲမတိလေလောက်တာဘာမတိရောဝေမှန်းမတိတာအဲ့ဟုတ်ဟိုဝေးတယ်ဝေးတယ်ဆယ်ကြီးသွားတော့မလုံနဲ့ဟုတ်တရားလေးပါလားနောက်ကြမှာပေါ်လာလိမ့်မယ်ဟုတ်ကလားမှန်ပါပါဘုရားဟိုမတိဘဲနဲ့ဟိုပြောပြီးတည်တယ်အတိလို့ဟုတ်ကလားမှန်ပါပါသူကပြောလို့ပြောတယ်အရေးအတွက်တာတည်နေတကယ်တည်တာမဟုတ်ဘူးဟုတ်ကလားမှန်ပါပါအရေးအတွက်တာတည်နေဒုက္ခသစ္စာသမုဒ္ဒသစ္စာဒုက္ခဒုက္ခသမုပ္ပါဒံဒုက္ခသစ္စာအတိတ်ကမန်းနဲ့အဲ့ဒါသင်္ခါရအရိယသစ္စာအော်ဖြစ်အောင်ကအဲ့လိုလူဝင်းထဲမှာပြည်တားကိုမရှိတော့အဲ့လိုမျိုးပါအရိယာပစ္စာခေါ်တာဘာလို့အရိယာပစ္စာခုဝိပါကဝမန်းတည်တယ်ကလူတော့ယောက်ျားမိန်းမမဟုတ်ဘူးသူလိုတည်တယ်ကဲသူ့ကိလေသာမစင်ဘူးလားစင်သလားစင်ပါဘူးအဲ့ဒါမှအရိယာပစ္စာຢာကတဏှာကိလေသာဝတ်မရှိတော့ဝိပါကဝမန်းတည်တော့ယောက်ျားမဟုတ်ဘူးလေမိန်းမမဟုတ်ဘူးဥပါကဝေမဟုတ်တော့ဥပါကဝေကြီးဖြစ်နေကြီးနေတာမဖြစ်တော့ဘူးကဲဘာတစ္ဆာလို့ရောစံအရိယတစ္ဆာပါခင်ဗျာနိရောဓတစ္ဆာကြီးနေတာဝေမဖြစ်ဘာတော့နိရောဓတစ္ဆာပါခင်ဗျာကဲပထမတန်းရောက်မသွားဘူးလားကြီးနေတာမဝေမဖြစ်တာဘာခေါ်တော့နိရောဓတစ္ဆာပါခင်ဗျာဘာလို့နိရောဓတစ္ဆာဖြစ်ကြတော့ဓမ္မဝေမဖြစ်တော့ကြီးနေတာဝေမဖြစ်တော့ဘာလို့ကိလေသာဝင်မဖြစ်တော့ဒုက္ခကဝင်မှန်းသိလို့ပါဗျာအဲအဲ့လိုဓာတ်လိုက်ကိုတခါတည်းဟိုကိုကတရားနဲ့ဘူအတိနဲ့တန်တိကဖြစ်ရတယ်အဲ့လိုတရားနဲ့အတိနဲ့ညီညွတ်ရတယ်ဟုတ်ကလားမှန်ပါဘူးတရားပြီးတယ်ဆိုတာအဲ့လိုသိဟာညီညွတ်တာမျိုးခေါ်တယ်မပြပြီးရဘာမှမတည်သေးဘူးဆိုဘယ်လိုတရားပြီးရခေါ်မလို့အခုဝိပါကဝင်မှမတည်ဘူးလားတည်သလားတည်ပါတယ်ဒီလိုချင်းကိလေသာဖြစ်အောင်ပါလားဖြစ်ပါဘူးမဖြစ်တဲ့ကိလေဟိုအဝိဇ္ဇာဖြစ်တဲ့အခိုက်အတန့်မှာကိလေသာဖြစ်ဖြစ်သွားတယ်ဟောတိတော့အရင်တော့ကတော့တခါတည်းမွေးသွေးတည်းကြီးကောင်းဝင်သွားတယ်ဘာမှမသိလိုက်အဝိဇ္ဇာမှမသိကိလေသာဝင်မှလည်းမသိဒါလည်းကိလေသာနဲ့ယမနေဘူးလားနေပါရဲ့ခင်ဗျာဒါလည်းမွေးသွေးတည်းမှာကြီးကောင်းဝင်သွားတယ်ဘာမှမသိဘူးကိလေသာမှလည်းမသိဘူးကမ္မလည်းမသိဘူးမိမကြီးယောက်ျားကြီးဆိုတာပြီးတော့ကဲမကြိုက်ကြဘူးလားဘာဝတ်တွေဖြစ်နေတော့ကိလေသာဝတ်တွေဖြစ်နေတာမိမတို့ကြီးယောက်ျားကြီးဆိုဘာဝတ်တွေဖြစ်နေတော့ဒီပါကဝတ်ကဲဘယ်နှလုံးနိဗ္ဗာန်ရောက်မလို့သူမိမကြီးယောက်ျားကြီးမဟုတ်တော့ဘူးလို့ဆိုကြတော့ဖြစ်သေးလားကိလေသာဝတ်ဖြစ်ပါဘူးနောက်မဖြစ်ရင်တကယ်တော့တကယ်သာမိမကြီးယောက်ျားကြီးမဖြစ်နဲ့သိတဲ့မှာသိတဲ့မှာဥပါကဝဲလို့တာသိချင်းဘယ်လိုကိလေသာဝဲဖြစ်မလဲပြောစမ်းကိလေသာဝဲမဖြစ်ဘာဖြစ်တော့တဏ္ဏနံခရမိစ္ဆာတာပါဠိယအဆုံးပြီးတယ်တဏ္ဏမရှိတော့ဘူးကိလေသာမရှိတော့ဘူးအဲ့ဒီကိလေသာဘာဘယ်ကဖြစ်ဆုံးပြောစမ်းဥပါကမျက်စီတွေနားတွေကြောင့်ဖြစ်သလားဟုတ်ပါဘူးခင်ဗျာနှာခေါင်းတွေကြောင့်ကိလေသာဖြစ်သလားဟုတ်ပါဘူးခင်ဗျာဝိညာဉ်မှာမနှောဆိုတာမရှိဘူးလားရှိပါဘူးမနှောနဲ့ဟိုဟာနဲ့သွားမတွေ့ဘူးလားရှိပါဘူးမဘယ်ဟာနဲ့သိရလားအာယုံနင်းတို့ကိလေသာဖြစ်မဲ့အာယုံကဟိုဟာသိလားအဲ့ဒါကြောင့်နင်းတို့ကိလေသာဖြစ်တာကိလေသာဘာဘာမှလို့ဖြစ်တော့တည်လားကိလေသာမှာအာယုံရှိကိလေသာပါရှိအကုသိုလ်အာယုံမရှိဘူးလားရှိပါရဲ့ဒေါသလည်းအာယုံမရှိဘူးလားရှိပါရဲ့
ญาณก็เลยอายุไม่ศีวล่ะไอ้อายุอ่ะบรูก็ตั้วอยู่ตรงกิเลสาตั้วอยู่มโนเลยตั้วมโนมโนกรรมไม่ศีวล่ะผิดป่ะถ้าดิมโนกังกันเนี่ยหนีไปแล้วกิเลสาผิดป่ะไอ้นี่มันมโนเนี่ยไอ้นี่โหหาเนี่ยตะคาเนี่ยอายุเนี่ยป่ะกิเลสาไม่ศีวล่ะเอ้อจะงาขอအဲ့လိုအာယုံနဲ့မတွေ့ဘူးလို့ဆိုအဲ့ဒီမှာတဏှာမရှိတော့ဘူးမြတ်စွာဘုရားမြတ်စွာဘုရားဟူဥပဒနာရှိတဲ့ပုဂ္ဂိုလ်မှာဒါနင်တို့တဏှာမရှိခြင်းမူလားရှိခြင်းသလားမရှိခြင်းဟိုအာယုံတော့မလုံမနှောနဲ့အာယုံသိပြီဗလားမနေသပဇာနာတိမနေသပဇာနာတိသမေသပဇာနာတိသမေသပဇာနာတိအဲ့ဒါကဓမ္မ ानु ပါဒံဓမ္မယုံကပြဉ္ညာဓမ္မယုံရှိဘူးလားမနောကဘာတော့အာဝဇ္ဇံနဲ့တကွာဖြစ်တဲ့ဘဝစိတ်မနောကဘာတော့အာဝဇ္ဇံနဲ့တကွာဖြစ်တဲ့ဘဝစိတ်အဲ့ဒါကြာအာဝဇ္ဇံပါနေတဲ့ဒီဘဝစိတ်မှာဒီဘဝစိတ်မှာဘာပါနေတော့အာဝဇ္ဇံပါအာဝဇ္ဇံမပါရင်ဘယ်လိုဖြစ်သတော့အဝင်းကြီးတဲ့ဆိုတဲ့ဥပ္ပစေနောတဲ့ဆိုရင်အာဝဇ္ဇံဖြစ်လာတယ်ရှင်းကျင်တာပေါ့တော့ပေါ့သင်ခင်းတော့မဟုတ်ဘူးလားစိတ်ကူးတယ်စိတ်တန်းတယ်ပြန်တယ်တွေးတယ်တော့တယ်တွေးတယ်တော့တယ်မတွေးဘူးလားဟိုအာယုံကိုကိလေသာအာယုံကာမအာယုံခေါ်တယ်ဘာအာယုံခေါ်တော့ကာမအာယုံအဲ့ဒီအာယုံနဲ့မနှောနဲ့သွားတွေးလို့တော့အဲ့ကိလေသာတဏှာဖြစ်သွားတယ်တဏှာနံခယမိစ္ဆာသောဇံတဏှာနံခယမိစ္ဆာအဲ့ဒါပြောတဏှာကုန်သွားတယ်အနေကဇာတိတန္တရမမြတ်စွာဘုရားဥဒန်းကျူးလာမှာဒါနင်တော့မကုန်ဘူးလားကုန်မှာလားကုန်နေတော့တော့တော့ပြီးအာယုံမပြူနဲ့ဘယ်သူကပြူရောတော့မနောကပြတာကိုငါကပြတယ်လို့မထင်ဘူးလားအဲ့ဒါဗာဒိဋ္ဌိတော့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိမဟုတ်လားအဲ့ဒါမနောတော့မနောကံဖြစ်သွားဗာဖြစ်သွားတော့မနောကံကအပိစ္စာပြဘာဒမိစ္ဆာဒိဋ္ဌိမနောကံဖြစ်ဘူးလားအခုဖြစ်ဦးမှာလားအဲ့ဒါလို့တရားနဲ့အတိနဲ့အဲ့လိုတရားဒါမှတန်ဒိဋ္ဌိကသာမန်ပတ္တိတော်ဟောတရားကဘုရားဘုရားဟောတာတော့ဘုရားဟောတာအာယောဓမ္မပတ္တိသောမန္တတိအဲ့တရားဒီဘုရားဒီတခါတော့ဘုရားနဲ့တရားနဲ့ကပထမဆုံးအတူတူပဲအဲ့တရားကလည်းဗာတရားဆုံးဆိုတော့ပရိစ္ဆသမုပ္ပါမှာဒါရိုက်ပရိစ္ဆသမုပ္ပါဟောလို့ပါစင်ကျေပရိစ္ဆသမုပ္ပါမဟုတ်ဘူးဟုတ်ကလားအခုကိလေသာရှိသလားရှိပါဘူးဘာလို့မရှိသလဲအာယုံအဲသူ့အာယုံမဟုတ်ဘူးဒီဟာပြောတဲ့ဟာကိုအာယုံဆိုင်တရားသာမရှိနဲ့ကာမအာယုံကိလေသာအာယုံအာယုံမသိလားလူတို့သိသလားအာယုံမိမလို့သိလားယောက်ျားလို့သိသလားအာယုံလို့သိသလားအာယုံအာယုံလို့မသိပါဘူးမိမလို့ရောက်သိတာဒါကြောင့်ຢာကတဏှာဖြစ်ပါတယ်လို့ဆိုမှပဲမသိလို့ဖြစ်ပါတယ်လို့ဆိုမှအဲ့ဒီကတဏှာဒါမှတဏှာနံခရမိစ္ဆာနဲ့တဏှာကိုသိမှတဏှာကုန်တယ်တဏှာမသိရင်တဏှာဘယ်တော့မှမကုန်တဏှာမကုန်လို့ရှိဘယ်တော့မှလည်းနိဗ္ဗာန်မရောက်တဏှာရှိရင်တဏှာရှိရင်နိဗ္ဗာန်ရောက်ပါတယ်လို့ရှိလားအခုတဏှာကိုမရှိတော့ဘူးဟာတဲ့သွားတာမလုံနိုင်တဲ့မဟုတ်ဘူးလားဘာလို့ပြောရမှာလဲကကိုယ့်ကိုယ်ကိုယ့်ဟာကိုသိရမှာပဲဟုတ်ဘူးလားတဏှာရှိခြင်းလုံးလို့ရှိတာဘာလို့ရှိခြင်းဆိုအရသာရှိတယ်မရှိဘူးလားအဲ့ဒါကဘာလို့ဝိပါကအရသာကြီးကဘာဝတ်တော့ဝိပါကဝေဒနာကြီးငါမလုပ်ဘူးလားဝေဒနာမှာငါမပါသောစားပြီးတော့ကောဝိစ္စာယသစ္စာယသိအဝိဇ္ဇာကိုမရှိတော့ဘူး။ဝိညာဉ်ဝိညာဉ်ကတော့ရတာကြီးတာဘသူရှိတာကိုပြောစမ်း။ဥပါကဝိညာဉ်ဝိပါကဝိညာဉ်ရှိတာကိုအဲ့ဒါကြီးပဲတရှိရှိလုံနေတာပဲ
အစွတ်စွတ်မလုပ်ဘူးလားဘာဝတ္တုံစိပံသာဘာဝတ္တုံကိလေသာဝဲဘာဝတ္တုံကိလေသာဝဲဘုရားကိုသိရတယ်ဒါမျိုးဒါတွေဘုရားသိတာလေသိတာကဘုရားခေါ်တယ်အမားနဲ့အမားဘုရားနဲ့ဘုရားဆိုညာဘုရားဆိုညာအဲ့လိုသိရတယ်အဲ့ဒီသိတဲ့ဘုရားကဟောတော့နင်တို့လည်းဒီတိုင်းမသိဘူးလားသိမှာလားသိပါဘူးသိမှဆိုရင်ကိလေသာမရှိမှလားရှိမှလားမရှိပါဘူးဆောကြကြတော့မရှိတော့အခုအရင်တော့တားကြောဖြတ်တယ်လည်းမရှိဘူးအခုတရားနဲ့ရောက်ဆိုဖြတ်လိုက်ပြီအဲ့ဒါပါအရင်တော့မပေါ်ဘူးအခုဝတ်ကုံကနေလို့ပေါ်ပေါ်လာတာနောက်ကျတော့တက်မှတော့မျိုးဆိုမှမဟုတ်တော့ဟုတ်ကလားအဲ့အဲ့ဒီနမိတ်တယ်နမိတ်တယ်နိဗ္ဗာန်ရဖို့နမိတ်တယ်အရင်တားတယ်မျိုး10ယောက်14ယောက်မွေးတယ်ဟိုဒကမာကြီးဆိုရင်ဘုဗုဒ္ဓကဒကမာကြီးသားက9ယောက်ဆိုစံသာသမီးယောက်သမီးယောက်9ယောက်သမီးယောက်9ယောက်9ယောက်တုံးသမီးယောက်14ယောက်တခါလဲယုတိတယ်ရောင်းဝင်နေပါနဲ့တော့သားတွေသမီးတွေတော့ပေါ့ဝေးပေးလိုက်ပါလေဝေးပေးလိုက်ပြီးအမေအဲ့ဒီသားတွေသမီးလှည့်စားနေပြီးရပေါ့လေတကယ်ဟုတ်လို့မှလို့ပေးလိုက်ရတခါလဲအသားကြီးကြီးကြီးသွားရတော့ဟမ်နှစ်ရက်သုံးရက်ပဲစားရသေးတယ်မတကားတော့အမွေပြုံးတော့ပိုးပေးတာမဟုတ်ဘူးလေသိပြန်လဲရှိသေးရတော့မှပေါ့လေဒီကြီးစားနေလို့ပဲဖြစ်ပါမလို့ဆိုဒါကတပတ်မလဲတပတ်နေလိုက်ပါတယ်ဒီခါကျဆလင်းနှစ်လီ28ရက်တလတော့မကြောက်ဘူးဘူးမှမတွေ့ချင်တော့သိလားအဲ့ဒါဘာမသိလို့တော့ဘယ်မသိလို့မယ်ကြီးအိုကြီးမန်းသိတယ်ဟုတ်ကလားမကြီးအုံကြီးလို့ပြီးပါမကြွေးကျင်တော့ပြည်တာမဝင်ဘူးလားဝင်သလားကိုယ့်အမေကြီးဒါတော့မှအဲ့ဒီဟာနဲ့လည်းဝင့်နဲ့သွားရတယ်ဝင့်နဲ့ဇက်နဲ့အတူတူကြည့်တတ်ရတယ်ကြည်စမ်းကြည်စမ်းနဲ့ဒီရှင်ကြီးကမတရားဘူးလေဒီရှင်မင်းကသူမယားကြီးပေါ်တော့ဥစ္စာတွေပန်းနေအကောင်းလိုက်ဆုံးလိုက်ကြည့်ကြတယ်ငါပေါ်တော့ဆုံးပြီအောင်နေထင်းကြောက်တယ်ဒါနင်းနေအောင်နင်းနေအောင်အဲ့ဒါဘယ်သူကလောက်တာလို့ပြောစားဣတိသာကလောက်တာဘယ်သူကလောက်လို့ဣတိသာကလောက်တာဣတိသာမလောက်ဘဲညိုးမလားညိုးပါဘူးဗျာဤစံဒီစံဒီစင်မင်းကြီးဆိုမလားဘယ်သူကဆိုတာတော့ဒိဋ္ဌိကဆိုတာဘယ်သူကဆိုတာတော့အဲဒိဋ္ဌိနဲ့ဟာကတတ္တာဒါကဟိုသင်္ခါတတ္တာမဟုတ်ဘူးကိလေသာဝေနဲ့ကာမဝေကတတ္တာဘလူကတတ်တော့ကိလေသာဝေနဲ့ကာမဝေကတတ္တာအဟိုပုဂ္ဂိုလ်ကြီးရှိသေးလားရှိပါဘူးအမှန်မှန်မို့လားပြီးတော့ဒေါသထွက်သေးလားအဲ့ဒါလို့ဘုရားဒေါသမထွက်တာကငါတတ္တာမဟုတ်ဘူးကိလေသာဝေနဲ့ကာမဝေကတတ္တာညိုးစရာလူရှိသေးလားညိုးလို့ဖြစ်သေးလားဖြစ်ပါဘူးဒေါသမကုန်ဘူးလားကုန်သလားကုန်ပါဘူးအဲဒါလို့ညိုးစရာလူတွေမရှိဘူးညာအဲ့ဒါပါတော့တမာဒိဋ္ဌိအဲ့ဒါပါတော့တမာဒိဋ္ဌိမဖြစ်ရင်ဘာဖြစ်တော့ဒေါသဖြစ်အဲဒါတမာဒိဋ္ဌိဖြစ်ရင်ဘာမဖြစ်တော့မဖြစ်တော့ဘူးအနပိစ္စာအပြပါဒတမာဒိဋ္ဌိကရှေ့ကရောက်မနောကနဲ့မှာမနောကနဲ့မှာတမာဒိဋ္ဌိရှိကရောက်နေတယ်သိလိုက်ကြလားမိစ္ဆာဒိဋ္ဌိမဟုတ်တော့ဘူးလေကြည်စမ်းကြည်စမ်းမဆိုတော့ဘူးဒီသင်္မင်းကြီးကလည်းငါဘောနဲ့သူ့ဘောနဲ့မလောက်တော့ဘူးဟုတ်ကလားလောက်တာဘယ်သူတော့ဣလေသာဝေနဲ့ကာမဝေကလောက်တာနင်တို့အိတ်ထကပိုက်နှိုက်သွားတယ်လက်ကောက်ကြီးဖြတ်သွားဆွဲရွေးကြီးဖြတ်သွားတယ်ဘလူဖြတ်သွားတော့ဖြတ်တယ်ဆိုရင်ကသောတာမဖြစ်လိုက်တော့ဘုံမရောဝေါ်လိုက်တာဖြတ်ပြီးတော့လိုက်တာဟောမိသွားပြီဆိုညိုးပြီဒူးတွေပါးတွေရိုက်ပါးတွေရိုက်နေတဲ့ခါလေးပြည်တာမဖြစ်မှလည်းကြည့်ရဖြစ်မှလည်းကြည့်ရအခုအဲ့ဒါလေးနဲ့ကိုတော်တော်ဟန်းနေပြီ
哎，我都骂的，哎，你我都骂奶奶的，看见了吗？男的也可多的，看那个男不多，男的也不，阿不行啊，不咋骂呐，我比较气的，男的也可多，哎，男的再骂奶奶，看见不？那多的，啊，高你些多的，骂高你哟。那都话讲嘅，但但听下讲呢，话讲呢度，佢个买呢度话讲呢度，但听下小兵嚟讲呢事唔啦 ，Aaron 真系唔错嘅，真系啊，但听下讲呢度，不，佢趁但听下讲呢度啊，佢唔认为唔认为得啦，你俾人俾到几多咯？为咗就几多，今日先几多？但听下讲呢度啲啦。没么大意就对的啦，要保各个国际我当家公就对的啦，没么大意就对的啦，没么大意就对的啦，我妈各个国的这个啊买没必要的，你说没必要给你们姑姑啦，姑姑的也没压住啦，这个路线啦没先别慢路线啦，好不啦，咱们那这么大嘛，我的路线那家姑我想你们要的路。哎呀当家公婆八公婆。当家公婆地的啦。我地不昂嘛。哎在我这边哎在我妈的哎我。你在这边那大的哎。就那么欧没地乌啦。哎都看没要乌啦。一直打铁洞啦没要的都都看要。咋样不行要过了吧呗给你打算咋样行吗给你打算咋样不行给你打算就行了没事啊这个口度不用叫我们怎么来这个口度不用以后叫嘛真的没办法能干业啊不能干业为什么以后叫嘛哎能干业没那么给你两个都哎你别来你一个哟啊那他不会给我的卡的不嘛我不得要他让那么总来看你家的你咋搞都搞搞把妈那么对吧我妈那么对啊不咋了对了不要妈对呀这个话都呢不要不要掉开呗嗯不把他问呢干嘛我干但他都出来对的哭了都出来对的三公不会啦，不要不会了，要上。不把他问的干嘛我干？现在他问的干嘛我干不会啦不？现在我干嘛我们随便问了不会了什么都。哎呀，我本老百姓的，再多了没辛苦。毛不啦？要给你他们羡慕了行了啦。再多说嘞，哎，如果敢吃啥？但是要说了把他撇走是你在都看那大概把他撇走哎我敢撇大的哎就瞧把我这个一来呀一来了一来了哎在那让在那让黑暗没事看不一定看到跟他睡觉等看到说不用骗了等看到说把路不用骗了不用骗了不用骗了给你打出来把肉右边啊给你打来把肉先卡打来把先卡打讲去咱们先卡打个把握肉给你打个把握肉先卡打呢给你打先卡打干嘛我干嘛我咋没漏不了右边呢没右边不了没右边没呢给你打去嘛啦哎这你妈没有这该自家自抓的不是这么办อนุโลมาปนุโลมามนาตาตาดิเอ้อน่ะชินชินไล่ตาคาเลกิเลสาปฐมานังกုံเน่เนนโลก็ไอ้หลอตีตัวดิโลกုံน่ะเว้ยจำบ้างอ่ะอะติก็ช้อนี่โหป่ะก่อจี้ยังบดุว่าจี้ยาลงเปียวซังกอมาเล่เลยโหยอกจ้าเล่อ่ะจี้แกบดุว่าจี้ยาลง哎大家都接着没准能好。你咋过个干嘛我呢给你打过个鸡啊你咋不把鸡肉
ကဲဒီလိုဆိုတော့ပြန်ပြီးမျက်ကောင်းထိုးမလားအဲ့ဒီလိုဝိပါကဝန်မှန်းတည်လို့တည်ဟာပထမဆုံးတည်ရိပ်မိဗလားအခုဒီကကြည့်ရင်ကမျက်ကောင်းမထိုးဘူးလားထိုးသလားနှာခမ်းမဆူဘူးလားဘာဖြစ်လို့ဆူတော့မတိလို့ဆိုတာကိလေသာဝန်မှန်ကမ္မဝန်မှန်မတိတော့ယောက်ျားကလေးပဲသူနဲ့ငါနဲ့တန်တလားဘာလားညာလားမအေးပြောပါလားဘာလားညာလားနဲ့ဟိုယောက်တွေ့ယောက်တွေ့နေဖြစ်ကုန်စိတ်ထိုးကုန်တာပေါ့မဆိုးဘူးလားတကယ်လို့ပတ်စံရှိရှိလေးလားပြောရင်မဆိုးဘူးမိစ္ဆာကောင်ဒုက္ခကောင်နဲ့မဟုတ်ဘူးလားအဲဟုတ်တာမမှန်ဘူးလားမှန်ရပါတော့သမာဓိတ္တိပထမဆုံးတရားကသမာဓိတ္တိရောက်သွားတယ်ကအနာပိစ္ဆာအပြပါဒဖြစ်သွားတယ်အဲ့ဒါနဲ့နေရတာရင်းမိဗလားသမာဓိတ္တိအပြပါဒအနာပိစ္ဆာအပြပါဒသမာဓိတ္တိအဲ့ဒါမနောတူကြီးရဲ့အဲ့ဒါဘာလို့အဲ့ဒါနဲ့ပဲနေသွားတယ်အကြီးအကဲဒါကြောင့်ကံ3ပါးမှာဓုမပါကံ3ပါးမှာဓုမပါပြီးတော့ဘောဓုမပါဓုမပါဖြစ်သည်အဲမြို့တော်ကောမယန္တာမကြီးဖြစ်တာအဲ့လိုဖြစ်သွားတယ်မင်းတို့လည်းဖြစ်ခြင်းဝိမန်းတည်ပါလေမဖြစ်ခြင်းတော့မတည်ပဲနေပေါ့မဟုတ်လားမတည်တာကဘာတော့ဝိဇ္ဇာပါပါအဲတည်လိုက်တာကဘာတော့ဝိဇ္ဇာပါပါအဝိဇ္ဇာကြီးတော့ဝိမုတ်တိဖြစ်သွားဘာဖြစ်သွားတော့ဝိမုတ်တိဝိဇ္ဇာဝိမု ക്തി ဝိမု ക്തി တော်ပါတော့နိဗ္ဗာန်ခေါ်တယ်ဝိမု ക്തി တော်ပါတော့ဝိဇ္ဇာကပါတော့ဝိဇ္ဇာခေါ်တာပေါ့ဝိဇ္ဇာဆိုအဝိဇ္ဇာအဝိဇ္ဇာမရှိတာအခုစိတ်ထဲမှာမင်းတို့ယောက်ျားတွေရောကိုစိတ်မရှိဘူးအဲ့လိုသိလို့ရှိရင်ကဲကိလေသာပြုံးမလားနင်တို့ခုဘယ်လိုစိတ်ဖြစ်နေပြောစမ်းမင်းတို့ရောက်ကြတယ်လို့သိတဲ့စိတ်ဖြစ်နေသလားဥပါကဝတ်ကမ္မဝတ်တယ်လို့သိနေသလားဥပါကဝတ်ကမ္မဝတ်တယ်လို့သိရင်ဥပါကဝတ်တော့ကိလေသာဝတ်တော့ကမ္မဝတ်ကိလေသာဝတ်ကလည်းဟိုလိုဥပါကဝတ်မှမသိလို့ဖြစ်တာပါမျက်ကွက်ကြီးတွေပါးကြီးတွေကိလေသာဝတ်ဖြစ်ရင်မလုပ်ခင်တော့အဲနန်းကျင်တာလေကျုပ်ကျင်တာလေအဲ့လိုကြောက်ဖြစ်တဲ့နိစ္စမဘာမှန်းလည်းမသိညာမှန်းလည်းမသိညာကိလေသာဖြစ်အောင်မဖြစ်အောင်ကိုမတွေးတတ်ဘူးဖြစ်ဖို့ကြီးတွားတွေးရဟုတ်တယ်ပါးကြီးတွေမျက်ကြီးရှိသလားရှိပါဘူးဗျာဘာဖြစ်လို့မရှိတော့ဘုရားကောင်းတာဘုရားကဝကြီးတယ်ကဲနန်းလို့ရသေးတာအဲ့တော့ကိလေသာမကုန်ဘူးလားကုန်သလားအဲ့လိုဝက်ကိုတည်တကယ်ကုံနေလို့ဟာလက်ကကိုယ့်အကိုဖြစ်ချင်တာပါးကြီးမြက်ခွက်ကြီးဘာခေါ်တော့ဥပါကံတင်မောသားကြီးတွေကဘာဝက်ဆုံးဥပါကံဥပါကံဝက်ခုမှတည်ရဲ့ရင်းတော့အောင်မလဲတင်မောသားကြီးတို့ဘုံကူးကြီးတို့နိစ္စကောင်ဒုက္ခမှအဲ့ဒါကိုယ့်အကိုနိစ္စမှဒုက္ခမှလည်းမသိပါဘူးမတိရမှာလေတိရသောစံတိရတိရမှာကိုမတိဘူးတိရမှာကိုမတိဘူးအဲ့ဒါကြောင့်အဝိဇ္ဇာခေါ်ရဲ့အဝိဇ္ဇာဝိတ္တိတိအဝိဇ္ဇာဝိတ္တိတနာဝိတ္တိတိရမှာကိုမတိဘူးကိုယ့်ကိုယ်ကိုဟာမဆောင်တဲ့အပြိုကြီးတွေဘာကြီးတွေလုံမနေနဲ့အကုန်ဥပါကဝတ်ကြီးဘာဝတ်တဲ့တော့ဥပါကဝတ်ပါဗျာအပြိုကြီးတွေဘာကြီးတွေဆိုရင်လူပြိုကြီးတွေဘာကြီးတွေကတော့သွားပြီးအခွာဖြစ်တတ်သေးရဲ့ဒီလိုကြီးရှိသလားမရှိဘူးလားရှိပါဗျာအဲတော့မှအဝိဇ္ဇာမရှိတာဒီလိုကြီးကျင်ဘာရှိတော့ဝိဇ္ဇာပါဗျာဟမ်အပြိုကြီးကျင်ဘာရှိတော့ဝိဇ္ဇာပါဗျာအဲ့တော့စိတ်ထဲမှာစိတ်ထဲမှာကိုမရှိတာအတိကအတိကလုံးပြန်ဖြစ်သွားအတိပဲလို့ဖြစ်သွားတော့ဒါကြောင့်ဝိဇ္ဇာဥဒ္ဒပါဠိညာဏဥဒ္ဒပါဠိမြတ်စွာဘုရားမှာဒီလိုအတိကကိလေသာရဲ့ကြောင်းမြန်ပြီးသွားတယ်ဘယ်လိုသိရောကိလေသာကြောင်းမြန်အဲ့ဒါဝိဇ္ဇာဥဒ္ဒပါဠိညာဏဥဒ္ဒပါဠိအဲ့ဒါပြောတာဟုတ်တယ်အဲ့တတ္တဝါဆိုတာလည်းကဘာလေးခေါ်လို့တတ္တဝါဆိုဘာခေါ်လို့ဥပါကဝတ်ခေါ်တာမဟုတ်လားဝ
ဝိပါကဝတ်မရှိဘူးလေတတ္တဝါရှိသေးလားရှိပါဘူးဘယ်ရောက်သွားနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ကအဲ့လိုဟာကြီးခေါ်တာငြိမ်းချမ်းတာကာမဝတ်မငြိမ်းချမ်းဘူးလားငြိမ်းချမ်းပါပါကိလေသာဝတ်လည်းမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဥပါကဝတ်လည်းမငြိမ်းချမ်းဘူးလားအဲ့လိုငြိမ်းချမ်းတာကိုနိဗ္ဗာန်ဖြစ်သွားတယ်နိဗ္ဗာန်ငြိမ်းချမ်းကြောင်းကဘာလို့ဆိုတာမက်ကင်ဖြစ်သွားတယ်မဟုတ်လားမှန်စွာပြောပြမြင်မှုမှန်ကြောင်းမှန်စွာပြောပြစိတ်နဲ့စိတ်ထားယူသားကြဟံစိတ်နဲ့စိတ်ထားယူသားကြဟံဒီဖြစ်ချက်တစ်ချက်မကိစ္စံဒီဖြစ်ချက်တစ်ချက်မကိစ္စံအကုန်ပြည့်မငြိမ့်နေဘူးစံအကုန်ပြည့်မငြိမ့်နေဘူးစံအဲ့လိုတမာတ္တိမကိယလနဲ့အနဘိစ္စာအပြပါဒဖြစ်သွားတယ်အဲ့ဒါကမိကျွေးတော်ခေါ်တယ်မျိုးဆိုတာသုရမင်းကအဲ့လိုဟာမျိုးဆိုမင်းတို့လည်းလုံးမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာဖြစ်တယ်လို့ရင်ဖြစ်တယ်သွားပြီးတော့မလုခဲတာမနေခြင်းနဲ့ဗာကြီးရှိတယ်ညာကြီးရှိတယ်တော့သွားမလုနဲ့တော့ကြအနိစ္စဒုက္ခဖြစ်တာပဲအနိစ္စလည်းဖြစ်တယ်တတ္တဝါလည်းဖြစ်တယ်ပန္နယာလည်းဖြစ်တယ်အနိစ္စဒုက္ခအနတ္တမကင်းဘူးရူပကုသိုလ်အရူပကုသိုလ်သူတို့လည်းအနိစ္စဒုက္ခကင်းသလားကင်းပါဘူးဗျာပြီးတော့အနတ္တပြီးတော့အဲ့ဒီပုံကောင်ကြီးကိုအနတ္တငါကိုမဟုတ်ဟောကဝိဇ္ဇာဥဒ္ဓပါရိညာဏဥဒ္ဓပါတိကသောတာပန်ဖြစ်သွားပြီအဲ့ဒီကိုယ်ကောင်ကြီးကိုငါကိုမဟုတ်ဆိုလိုက်စမ်းအဲ့လိုအနတ္တဖြစ်သွားတယ်သူကကြီးလည်းအနတ္တဖြစ်သွားတယ်ညာထဲမှာကိလေသာဖြစ်ဖို့ရှိသေးလားငါကိုမဟုတ်ဘူးဆိုတော့သူ့ကိုလည်းဟုတ်သေးလားဟုတ်ပါဘူးဗျာအဲအဲ့ဒါအနတ္တလက္ခဏာသုတ်တာခုနဝိတ္တေပါလေပါလေကိလေသာဝေကာမဝေဥပါကဝေတရားငါကိုကြီးဟုတ်သေးလားဟုတ်ပါဘူးဗျာအဲ့ဒါအနတ္တလို့ခေါ်လိုက်တာဟောရူပံဆိုတာဟာကဥပါဒနဲ့ခန္ဓာကိုဆိုတာတတ္တဝမကွင်းအဟုတ်လို့ဖြင်တဲ့ဟာကိုဆိုတာဖြင်တဲ့ဟာကိုဘာခေါ်တော့ဥပါဒနဲ့ခန္ဓာမင်းတို့လူတွေယောက်ျားတွေလို့မထင်ဘူးလားထင်ရင်ကိလေသာရှိပါလားထင်ကုန်မထင်နဲ့တော့ခါရဥပါဒဝေကြီးပဲယောက်ျားကြီးရလဲဘာဝေကြီးတော့မိန်းမကြီးရလဲဘာဝေကြီးတော့စကားပြောရင်ဘာဝေကြီးတော့ကာမဝေကြီးပါဗျာကိလေသာလောက်ကြရင်ဘာဝေကြောင်းကိလေသာဝေကြီးပါဗျာအဲ့လိုမှတ်ကြဝေသုံးပါးဒါတိလေပါဝေသုံးပါးဒါတိလေပါသူဟာဝတ္တေကင်းတည်းသူဟာဝတ္တေကင်းတည်းဝတ္တေပြန်มาနိဗ္ဗာန်ရောက်သွားတာဒါဟာမဆောင်တဲ့တကယ်ဖြစ်တဲ့ဟာမျိုးအဲ့လိုသိရဘုရားခေါ်အဲ့ဒီတရားပရိစ္ဆေသမုပ္ပါသိရင်တရားသိတယ်တရားသိရင်လည်းဆိုအဲ့ဒီဟာငါပြောတာဟာမျိုးသိအောင်လုပ်ဒါတရားသိရပဲတရားသိရင်ဘာဖြစ်သွားလို့ဆိုတော့အဲ့ဒီကိလေသာတွေမရှိတော့မဟုတ်ဘူးလားนี่ก็ก็ก็บาลุติตรงပြောมาไม่ပြောไปไม่ติดเลยนี่ก็ก็ก็บาลุติตรงอุปาทานก็ไม่ติดนะเออตะแกติยังตะแกอันเด้อไอ้โซโซไปอุปาทานว่าตอดาลาๆนี่ก็บาลุติตรงอุปาทานโลจินาฤก็บาลุติตรงอุปาทานเออโลจินလိုခြင်းငိုခြင်းထိုးနှခြင်းသာအရှင်ဘယ်ပြောက်ပါနဲ့ဟုတ်ကလားအေးတော်ကြောင့်သွားငါညောင်းတယ်သာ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 